Gorbo. Good. Timmy Wee.မင်္ဂလာပါဒီနေ့ကတော့ကျွန်တော်တငယ်ချင်းတွေကိုလာတွေ့ရပါတော့အခုကတော့ထိုင်းနိုင်ငံဘန်ကောက်မြို့က Safari World ရောက်နေရပါတော့အလုပ်ကိစ္စလာရင်းနဲ့ထိုင်းယုံကနေလိုက်ပို့ရတဲ့ဟာကိုကျွန်တော်ကဒီမှာလိုက်ပြီးတော့ကြည့်ရှုပေးကြပါဦးယောငယ်ချင်းတွေစပါကိုင်းလို့ရလားမသိဘူးရောက်ရတယ်高了高了嗯高了盖着麦了什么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 阿托托六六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 Up. Good job, come here. Ow. Smile. Bye. Hug. Okay, thank you. ไงเจนน่ะด้วยส่งจริงมันม่วงแต่อาหารเนี่ยมันม่วงแต่อาหารเดี๋ยวก่อนเดี๋ยวเจอมาตรการครับเกียวดีครับสวัสดีครับยาวิฮัลโหลမင်္ဂလာပါမင်္ဂလာပါ Hi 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 My name is Hinde အခုကတက်ကလောက် Giraffe ကိုတွားပြီးအစာသွားကြွေးမယ် Giraffe ကဘယ်နားမှာလဲဟုတ်မှာတောင်းHello. Giraffe to you. Giraffe to ya. To wa. Go. Gang la, gang la. Ti yi ni jia ni. Ge jia ba hong. Gang la, gang la.狗娃语我的天哒哒哒哒哎这得这得打败狗打败狗အစာမကျွေးရဘူးလေဟိုဘကပြောလိုက်တယ်အစာမကျွေးရဘူးသူတို့ကအစာအရင်များပြီးတော့တဲ့ဒီမှာဘိုက်အရင်တင်းနေလို့အစာကျွေးလို့မရအောင်ဘူးလားဟဲ့ကောင်ဟိုးထဲတဲ့ဟိုမှာထိုင်နေတဲ့ပုံကြည့်လိုက်အမဲလုံးဝစမတ်နဲ့ကွက်နဲ့ဒီငှက်က American Flamingo Flamingo ငှက်လို့ခေါ်တယ်အပြောရမယ်ဆိုဖြိုင်းပန်းရောင်ပေါ့ဖြိုင်းပန်းရောင်ဟိုဘက်မှာအနီရောင်ရှိတယ်မင်္ဂလာပါမင်္ဂလာပါခေါင်းငိုက်ဆိုင်ကြတယ်ဆိုတော့သူ့ကိုပြော
ဒါတငယ်ချင်းအကြီးသားတွေတငယ်ချင်းအကြီးသားတွေရှိနေရမှာ။ဟိုပြင်းနေတဲ့လူနဲ့လမ်းလျှောက်နေတဲ့လူနဲ့ဒါအကြီးရေတကယ်ဒါမြောင်းဝံမြောင်းဝံအကြီးကျွန်တော်လောက် size ကြီး我挖了那边那个啊啊鸡了你哪有意思我 Facebook 贴下路里 Facebook 贴下路故意一起搞都得要贴对不对啊没有ဒီလိုဒီလိုတကောင်ထဲကိုကျွေးရတော့ပါ။အများကြီးပဲကြည့်ပါဦး။အာအာအာ။ဒီဒီလက်စင်လေ။အာ။ဒီဟူမန်ဘာသာလုပ်လဲ။အဲအဲ။လာပြီ။မုန်းကြွေးမှန်ထဲကိုလာမယ်။ตัวจောက်တယ်จောက်တယ်คนนะคะเนี่ยบัตร150เลยยีแกมุกที่อ่ะยีแกมุกก็ยังกางตะบี้กาที่โอลาได้อ่ะตะบี้กาลาลงมาเลยที่อ่ะยีแกมุกซะ Thank you Can I have phone Zebra ยีแกมุกมีนจามีนจาကောင်းပါတော့အားမိုင်မအခုဆိုလို့ရှိရင်ဒီမှာလာပြီးတော့ဒီ Safari Wall မှာပေါ့နော်ကျွန်တော်ရဲ့တငယ်ချင်းတွေဘော်ဒါတွေနဲ့တွေ့ပြီးတော့အစာကျွေးတဲ့အစီအစဉ်လေးပြီးဆုံးသွားပါပြီအဲဒီမှာဆိုလို့ရှိရင်မြောက်တွေကိုလည်းဖက်လို့ရတယ်ငှက်တွေလည်းကင်လို့ရတယ်ဆိုတော့ပျော်ပြတော့ကောင်းပါတယ်အခုလိုမျိုးအတွေ့အကြုံအတိတ်ကလေးတွေ့ကြုံရတယ်ဆိုတော့အမေကြည့်ရှုပြီးတော့လည်းစိတ်ကျေနပ်မှုရမယ်လို့လည်းထင်ပါတယ်ခင်ဗျာအားလုံးပဲနောက်ထပ်ဗီဒီယိုတွေမှာနောက်ထပ်ဒီလိုမျိုးကျွန်တော်အလုပ်ကိစ္စနဲ့ရောက်ခဲ့တဲ့ရှိတော့ကျွန်တော်ဗီဒီယိုလေးတွေလုပ်ပါပေးပါအောင်ခင်ဗျာအားလုံးကိုကျေးဇူးများတင်ပါတယ်တဒါ